ကရပြည်နယ်လွိုက်ကော်မျိုးကဗိုလ်ချုပ်ကျေးရွာကိုကန့်ကွက်ဆန္ဒပြမှုနဲ့ပတ်သက်လို့ဆန္ဒပြဥဆောင်ကော်မတီနဲ့ပြည်နယ်အစိုးရတို့ကြားမှာမနေ့ညကပဲညှိနှိုင်းသဘောတူညီမှုတွေရရှိခဲ့ပါတယ်။ကျေးရွာဖြစ်မြရေးကော်မတီနဲ့ကန့်ကွက်တဲ့ကော်မတီတို့အပြန်အလှန်သဘောတူညီပြီးမှပဲအစိုးရအဖွဲ့ကဆက်လက်အကောင့်ထဲဖော်ဖို့နဲ့ဒီကာလအတွင်းဆန္ဒပြမှုတွေကိုရပ်ဆိုင်ထားဖို့ရှိပါတယ်။ကျေးရွာဖြစ်မြရေးကော်မတီနဲ့ကန့်ကွက်တဲ့ကော်မတီတို့ရဲ့နှစ်ဖက်သဘောတူညီချက်တွေကိုလည်းအစိုးရကတစ်လအတွင်းအကောင့်ထဲဖော်ပေးဖို့နဲ့ပြက်ကွက်ရင်ဗိုလ်ချုပ်ကျေးရွာကိုအစိုးရကတာဝန်ယူပြီးသက်ဆိုင်ရာပရာဟိတယုံဒါမှမဟုတ်သက်ဆိုင်ရာယုံကိုပြန်လည်ရွှေ့ပြောင်းပေးဖို့သဘောတူညီခဲ့ကြတာပါ။မနေ့ကဆန္ဒပြတဲ့ကင်အီပြည်သူတွေကိုပြည်내ရဲတပ်ဖွဲ့ကရေပိုက်တွေရဘာကြီးတွေနဲ့တုံးပြူပြီးလူစုခွဲဖြုတ်ခွဲရမှာဆန္ဒပြသူ၁၀ယောက်ထက်မနည်းတန်အားရရှိခဲ့ပါတယ်။ဆန္ဒပြကင်အီပြည်သူတွေကဗိုလ်ချုပ်ကျေးရွာစိုက်ထူထားတဲ့ကန္နာဟေဝင်ပန်းချံကိုလမ်းကြောင်း၃စုခွဲပြီးခြစ်တက်သွားရောက်ရမှာရဲတွေကရဘာကြီးတွေနဲ့ပစ်ခတ်တာတန်ဆူးကျိုးတွေနဲ့ထိခိုက်မှုတွေရှိတာကြောင့်လူပေါင်း20ဝန်းကျင်လောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ရှင်။